Amen. Hallelujah. Hallelujah. ဒီနေ့မှာပြည်နှောက်ဘတ်တော်ကိုကျွန်တော်ဝေငါတဲ့အခါမှာတယောက်ချင်းစီတိုင်းအသက်တာထဲမှာဘုရားသခင်စကားပြောပါလိမ့်မယ်။ဒါကြောင့်မလို့ဘုရားသခင်စကားပြောလာတဲ့အခါမှာဒီနေ့နှုတ်ကပတ်တော်ဟာငါတို့အတွက်ဘုရားသခင်ပြောတဲ့အရာဖြစ်တယ်။ငါရဲ့အသက်တာကိုဘုရားသခင်တိဆောက်ပေးတဲ့အရာဖြစ်တယ်ဆိုတဲ့အရာကိုယုံကြည်ခြင်းနဲ့ခံယူဖို့ရံအတွက်လို့အပားတယ်။ Amen. ဒါကြောင့်မလို့နှုတ်ကပတ်တော်အတွက် အရောက်ချင်းဆိုင်ရဲ့နှလုံ <laughs> းသားတကားတွေကိုကျဲစွာဖွင့်ထားစေခြင်းနဲ့ဟာလေလုယ။အဲ့တော့ဒီနိုကဘတ်တို့ရဲ့ကောင်းဆင်ကအလိုတော်ပြည့်စုံပါစေသော။ဘုရားသခင်ရဲ့အလိုတော်ဘုရားသခင်ရဲ့အကြံစီတော်ကျမတို့ရဲ့အသက်တာအแทမှာပြည့်စုံဖို့ရန်အတွက်ကျမတို့ဘလို့အသက်ရှင်ရမလဲဆိုရအရာ။ဘုရားသခင်ရဲ့လုံဆောင်ချက်တွေကျမတို့နားလည်နိုင်ဖို့ရန်အတွက်နိုကဘတ်တို့အားဖြင့်ကျမတို့ကြည့်ရှုမှဖြစ်တဲ့။ ပြည့်တယ်ခင်အလိုတော်แท้မှာအသက်ရှင်လိုက်တဲ့အခါကြောင်မှာကျွန်တော်တို့အသက်တာထဲမှာဘာတွေကိုပို့ပြီးတော့တိလာလဲဆိုတော့ဖခင်ရဲ့ကောင်းမြတ်ခြင်းတွေဖခင်ရဲ့ကြီးစိုးတော်တွေကိုပို့ပြီးတော့ဆင်ကျင်တက်လာတာဖြစ်တယ်။ဒါကြောင့်မလို့ဘုရားသခင်ရဲ့အလိုတော်แท้မှာအသက်ရှင်ပြီးတော့ဘုရားရဲ့အလိုတော်ပြည့်စုံခြင်းဖြစ်လာတဲ့အသက်တာဖြစ်ဖို့ရန်အတွက်နှုတ်ကပတ်တော်အပြင်ကျွန်တော်တို့ဆင်ကျင်ဖို့အတွက်လိုအပ်တယ်။အဲ့တော့အလိုတော်လို့ပြောတဲ့အခါမှာဒါကဘုရားရဲ့အလိုတော်ကျွန်တော်တို့ရဲ့သခင်ဖြစ်တဲ့ထိုယေရှုခရစ်တော်ရဲ့အလိုတော်ကျွန်တော်တို့ရဲ့အသက်တာထဲမှာ ပြေဆောင်ဖို့ရရန်အတွက်ပြောနေခြင်းဖြစ်တယ်အလိုလိုပြောတဲ့အခါမှာကိုယ်အလိုမဟုတ်တော့ဘူးပထနာတော်ထဲမှာကျမတို့ယွတ်ဆို့မှုမှာပါအလိုတော်ဒီကောင်းကင်ဘုံ၌ပြေဆောင်တကယ်တော့မြေကြီးပေါ်မှာပြေဆောင်ပါစီတော့အဲ့ဒီကောင်းကင်ဘုံမှာဘုရားသခင်အလိုဆန္ဒပြေဆောင်နေခြင်းဟာမြေကြီးဖြစ်တဲ့သင်နဲ့ကျွန်ုပ်ရဲ့အတ္တဓာတ်ထဲမှာပြေဆောင်လာဖို့ရရန်အတွက်ဒီနေ့ဘုရားသခင်အလိုတော်ရှိတယ်အဲ့တော့အလိုဆင်ကျင်လိုက်တဲ့အခါမှာပထမဆုံးသိရမယ့်အရာက သူတခင်ရဲ့အလိုတော်ပြည့်စုံလာဖွင့်အတွက်အဲ့ဒီတခင်ရဲ့အလိုကိုဝန်ခံတက်ဖွင့်ရအတွက်ကျွန်တော်တို့အသက်တာထဲမှာနေရတဲ့အချိန်လိုအပ်ပါတယ်။ယေရှုခရစ်တော်ကိုမိမိရဲ့ကေတင်ပိုင်းရှင်နဲ့အရှင်တခင်အဖြစ်ယုံကြည်လက်ခံလိုက်တဲ့အခါမှာကိုရောကိုရောဦးဆောင်အောင်အောင်ကျွန်တော်လိုက်ပါမယ်။တခင်နေရာမှာကိုရောကိုထားရတဲ့အတွက်ကျွန်တော်ရဲ့အလိုမဟုတ်တော့ပါဘူး။ငါဆုရတဲ့အရာကတေတော်ပြီး။ခရစ်ရဲ့အလိုတော်ကပဲကျွန်တော်တို့အသက်တာထဲမှာနော်ပြည့်စုံရအောင်မေဆိုပြီးတော့ယေရှုခရစ်တော်ကိုယုံကြည်လက်ခံခဲ့တယ်။ အဲမဲ့ပြစ်ဒနာကဗာလဲဆိုတော့အဲ့တခင်ကိုကျမတို့နေ့ရအစင်တိုင်းမှာပထမဦးစားပေးနေရာမှာထားပေးနေကျန်တဲ့အရာတွေအားလုံးကိုဒါမှမဟုတ်ဒီလောကနဲ့ဆိုင်တဲ့အရာတွေကိုယ့်ရခံစားချက်တွေကိုယ့်ရအလိုဆန္ဒတွေအားလုံးကိုပထမနေရာမှာထားလိုက်တဲ့အခါမှာဗာဖြစ်လာလဲဆိုတော့ဖယားတခင်ရဲ့အလိုတော်ကကျမတို့အတ္တတာထဲမှာပြည့်စုံခြင်းရှိသင့်တယ်လို့မရှိလာဘူးဒါကြောင့်မို့တခင်ဖြစ်တဲ့ထိုဖယားရဲ့အလိုတော်ကိုနေ့ရအစင်တိုင်းမှာဘလို့ဝန်ခံရမလဲဆိုတဲ့အရာကအရေးကြီးတယ် အဲ့တော့နှုတ်ဘတ်တော်ထဲမှာလေလာလိုက်တဲ့အခါမှာအမျိုးသမီးတိတယောက်အเจ้าကိုတွေ့ရတယ်။အဲ့ဒီအမျိုးသမီးကသူကဂျွံမဖြစ်တယ်။မွေးကလေးကသူကဂျွံဖြစ်လာပုံရတယ်။ဆိုတော့နှုတ်ဘတ်တော်ထဲမှာကျမတို့ပြန်လှည့်ပြီးလေလာလိုက်မယ်ဆိုရင်ဒီအမျိုးသမီးလေးအသက်တာအယံကိုတနာစရာကောင်းနေအသက်တာဖြစ်တယ်။ဆိုတော့ဂျွံဖြစ်ပြီဆိုတာနဲ့သူကကိုတယောက်ထဲဂျွံဖြစ်ပြီးတော့သူဆုံးသွားတာမဟုတ်ဘူး။အဲ့မှာအဆုံးတက်သွားတာမဟုတ်ဘူး။ ကိုကဂျုံဖြစ်ပြီဆိုရင်ကိုရဲ့ဘဝတစ်ခုလုံးကိုသခင်ကပိုင်နေအတွက်ကြောင့်မလို့ကိုတယောက်တည်းဂျုံဖြစ်တာတွေမကပဲねကိုကိုရဲ့အထက်ကနေမွေးဖွာလာတဲ့တားစင်မြေဆက်လိုက်ဂျုံဖြစ်ရတဲ့အခြေအနေပါဒါကြောင့်မလို့ဂျုံတယောက်ဖြစ်ပြီဆိုရင်အဲ့သခင်ရဲ့ အလို့တွေကိုပဲလှုပ်ပေးရတာမဟုတ်ဘဲတခင်ရဲ့စိတ်သဘောကျမှုရင်အတွက်တခင်ရဲ့စိတ်အလိုပြည့်စုံစေဖို့ရင်အတွက်အသက်ရှင်ရတာဖြစ်တယ်။ဆိုတော့ဒီအမျိုးသမီးငယ်လေးရဲ့အချောင်းရကိုဆင်ကျင်တဲ့အခါမှာဘမတွေ့ရတည်းဆိုရင်ကပောက်ချန်းခန်းကြီး23အခင်းငယ်14ကနေပြီးတော့20အထိဖြစ်တယ်။ကပောက်ချန်းခန်းကြီး23အခင်းငယ်14ကနေပြီးတော့20အထိဖြစ်တယ်။အာဗရာဟံဒီနည်းနဲ့စိုးစိုးထ၍မုန်နဲ့ရေဘူးကိုယူသည်ဖြစ်။ဟာဂရပခုံးလိုက်တင်ပြီးလင် ตุงเงโกแอ่ยหุยจวนหม่าโกหลั่วไล่เลยอีตูถีเล่ตั้วหุยเปริเชบต้อหน่ายเล่เล่เลี่ยเนอีปูไนเยกงต้ออคาตุงเงโกฉงป้งอ้าวหน่ายทาหุยงาถีตุงเงเตยถีโกมะเมียนหลูหุโซเล่ข่าวเวเวเล่ตี้เก่คั่นหลาวตั้วปี้หลินตุงเงเสี่ยมาถ่านหุยนีเลอีโถโดถ่านหุยนีเซินตูถีอตันโกหล่นหุยงูจ้วยเลอีเปียอทะคินถีลู่หลินอีอตันโกจ้าโดมุหุยเปียอทะคินอีก้าวเวตตมันกะฮากรา သင်၌အပေမှုရှိသည်နှင့်မဆိုးရည်နှင့်လူလင်နေသောအရက်သေးကသူဤအတန်ကိုဘုရားသခင်ကြားတော်မူပြီ။ထါလော့လူလင်ကိုကြွ၍လက်နှင့်မလော့။ငါသည်သူ့ကိုလူမျိုးကြီးဖြစ်စေမည်ဟုကောင်းကင်တဲကခေါ်၍ဟာဂရအာမွတ်ဆူဤထိုအခါဘုရားသခင်သည်ဟာဂရဤမျက်စိကိုဖွင့်တော်မူသည်။ဖြင့်သူသည်ရေတွင်းကိုမြင်လေသော။တွား၍ဘူးကိုရေဖြည့်ပြီးလျှင်လူလင်အားရေကိုတိုက်လေ၏။ထိုလူလင်ပတ်၌လည်းဘုရားသခင်ရှိတော်မူ၏။ သူဒီကြီးပွား၍တော၌နေသည်ဖြင့်လေးသမားဖြစ်လေ။အဲ့တော့ဒီဖြစ်ပျက်ကိုကြည့်တဲ့အခါမှာကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဟာဂရဟဟာဘုသူ့ရဲ့ဂျုံမလေးဆိုတော့အာဗြဟံနဲ့စာရာရဲ့ဂျုံမဖြစ်တယ်။ဆိုတော့အရင်နှောင်းကဂျုံဖြစ်ပြီးဆိုလို့ရှိရင်တခင်ရဲ့အမှုကိုဆောင်ရွက်ုံနေမကဘဲနဲ့တခင်ကလိုအပ်မယ်ဆိုရင်တခင် ਨੇ အတူတူနော်၊တောင်ဖွာကလေးမွေးတဲ့အဆင့်အထိ အသက်ရှင်ပေးရတဲ့အချိန်ကြီးဖြစ်တယ်။ဆိုလိုတဲ့အရာကကာယပိုင်းဆိုင်ရာတွေမကဘဲနဲ့စိတ်ပိုင်းဆိုင်ရာပါသခင်နဲ့ထတ်တူကြလောက်တီအထိဂျွန်ကလှောင်ပေးရတယ်။အဲ့ဒါကဂျွန်ရဲ့အလုပ်ဖြစ်တယ်။သခင်ရဲ့နောက်ကိုလိုက်ပြီးဆိုရင်ဂျွန်တယောက်ကအဲ့ဒီလိုမျိုးအသက်ရှင်ရတယ်။အဲ့တော့ဒီနေရာလေးမှာတစ်ချက်ကလေးစဉ်းစားမိတဲ့အရာကကျွန်တော်ကြီးအသက်တာအแทမှာကောယေရှုကိုသခင်သခင်သခင်လို့ခေါ်နေပြီးတော့နေ့ရဲ့အစပိုင်းမှာကိုကအဲ့ဒီသခင်ရဲ့အလိုတော်ကိုဆောင်ရွက်လာဆိုတဲ့အရာကိုအရင်ဆုံးမေးခွန်းထုတ်စီခြင်းနေ ဖျားကတော့သူ့ရဲ့အလို့ကတော့ကျမတို့ကိုနှုတ်နဲ့တော့ပဲသူ့ကိုဝန်ခံတာမဟုတ်ပဲနဲ့ခန္ဓာစိတ်ဝိညာဉ်၃ပါးစလုံးနဲ့သူ့ရဲ့အလို့ကိုဝန်ခံတတ်တော်သူဖြစ်ဖို့ရန်အတွက်လိုချင်တယ်ဒါကဖျားရဲ့နှလုံးသားဖြစ်တယ်။ဒါမှသာလေထိုသခင်ရဲ့အလို့ကိုစောင့်တဲ့အခါမှာထိုသခင်ရဲ့အဆွေဖြစ်ပြီးတော့ထိုသခင်ရဲ့တလုံးတူရတယ်ဖြစ်တဲ့အသက်ဓာတ်ကြီးဖြစ်လာတာ။အခုဒီမှာကြည့်တဲ့အခါမှာဟာဂရတ်ကအဗြဟေနဲဆာရရီအလို့ကိုနေ့အစပိုင်းမှာလှုပ်ပေးရတဲ့အပြင်တနေ့တော့ சார ာကအသက်ကြီးလာတဲ့အခါမှာအာဗြဟံကလည်းအသက်ကြီးလာတဲ့အခါမှာသားသမီးမရတဲ့အခါမှာသူတို့အနေနဲ့စိတ်တကြပုံရပါတယ်။ဖျားယခင်ကလည်းသူတို့ကိုဂရိပေးထားတာတော့ရှိတယ်။"ဟေး၊လူမျိုးကြီးဖြစ်စေမဲလို့အာဗြဟံနဲ့စာရာကိုဂရိပေးခဲ့ပေမယ့်ဖျားရဲ့အချိန်ကိုမစောင့်နိုင်ဘူးစာရာက။မစောင့်နိုင်တဲ့အခါမှာအာဗြဟံကိုပြောတယ်။"အာဗြဟံ၊ငါရဲ့ချုံမဟာဂရာဇီမဝင်ပြီးတော့နေလိုက်ပါ"ဆိုတော့ သူအဖေမွေးလာတဲ့သားသမီးကလည်းငါတို့သားသမီးပဲလေဆိုပြီးတော့တခါတည်းအာဗြဟံကိုအတူတူကနေဖို့ရန်အတွက်တိုက်တွန်းလိုက်တာအာဗြဟံကလည်းမငင်းရှာဘူးတခါတည်းနော်ဆာရာပြောတဲ့အတိုင်းကိုလက်ခံလိုက်တာဒါနဲ့ဟာဂရကဘာဖြစ်လာလဲဆိုတော့ကိုဝင်ရလာတာကိုဝင်ရလာတဲ့အခါမှာပြည်တနာကနော်ကျမတို့ကပောက်ချန်ခင်ကြီးဆက်ကြောက်ထဲမှာပြန်ပြီးတော့ជីလိုက်မယ်ဆိုရင်ဟာဂရကကိုဝင်ရလာတဲ့အခါမှာသူ့ရဲ့သခင်မကိုမထီမဲ့မြင်ပြုတဲ့အရာကိုတွေးရတယ်ဒါနဲ့ဆာရာကအယ ဆိတ်ဆိုးတယ်အဲ့ဒီအချိန်တော့သူ့ရဲ့နာမည်ကစာရာမဖြစ်ခင်စာရေစာရေကအဲငယ်ဆိတ်ဆိုးတဲ့အခါမှာအာဗြဟံနဲ့တိုင်ပြောတယ်ကြည့်မအောင်ငါရဲ့ဇုံမကအခုဗိုက်ကြီးလာတဲ့အခါမှာကိုဝင်ရလာတဲ့အခါမှာငါ့ကိုမထီမဲ့မြင်ပြူတယ်ဒါနဲ့အာဗြဟံကလည်းစာရေကိုပြောတယ်"နေကသခင်မပဲနေစိတ်ကြိုက်နေရဲ့ငါ့ဇုံမကိုနေကြိုက်တယ်လို့လောက်ပါလို့ပြောတဲ့အခါမှာစာရေကဟာဂရကိုနှင်းဆဲတယ်တဲ့စာထဲမှာကြည့်တဲ့အခါမှာတွေ့ရတယ်